အားလုံးပဲမင်္ဂလာပါ Product Base Podcast ကနေပြန်လည်ကြိုဆိုပါရစေ Product Manager, Startup Founder နဲ့ Entrepreneur တွေအတွက်အသုံးဝင်မဲ့အကြောင်းအရာတွေကို Audio Book နဲ့ Podcast ကနေတစင်အပတ်စဉ်ဝင်ပြသွားမှာဖြစ်လို့ Coffee တောင်းရင်တင့်ချိန်တွေကို Product Base Podcast နဲ့ကုံဆုံးရအောင်ဒီတစ်ပတ်ဆောင်မရဲ့ခေါင်းစဉ်ကတော့ MBA က Product Manager တယောက်အတွက်ဘလို့အထောက်အကူဖြစ်စေလဲဖြစ်ပါတယ်career journey အလယ်လောက်မှာ management level ကိုကူးရင်းနဲ့လိုအပ်တဲ့ business knowledge တွေရရှိဖို့ MBA ဘွဲ့တက်ဖို့ပါထည့်သွင်းစဉ်းစားလာကြပါတယ်။အဆက်မပြတ်သင်ယူခြင်း continuous learning ကိုအားပေးတဲ့ဒီနေ့ခေတ်မှာ degree တွေ certificate တွေကကိုယ့် career အတွက်အထောက်ပံ့ကောင်းတွေဖြစ်နိုင်ပါတယ်။ကိုရွေးချယ်ထားတဲ့ career ပေါ်မူတည်ပြီး MBA ဘွဲ့ကအထောက်အကူပြုတဲ့ပုံစံတွေတော့မတူကြပါဘူး။product management career ကိုစရှောက်လန်းနေတဲ့သူတွေနဲ့ရှောက်လန်းလို့သူတွေအနေနဲ့လဲ product manager ဖြစ်ဖို့ MBA ဘွဲ့မဖြစ်မနေလို့လား MBA ရှိရင် product management career မှာအထောက်အကူဖြစ်စေမလားဆိုတဲ့မေးခွန်းတွေရှိတတ်ပါတယ်ဒီမေးခွန်းနဲ့ပတ်သက်ပြီး software engineer ကနေ product management career ကိုကူးပြောင်းလာတဲ့ MBA ဘွဲ့ယူခဲ့တဲ့သူတယောက်အနေနဲ့အတွေ့အကြုံတွေကိုဝေမျှခြင်းပါတယ်ပထမမေးခွန်းဖြစ်တဲ့ product manager ဖြစ်ဖို့ MBA ဘွဲ့မဖြစ်မနေလို့လားကိုတော့ no လို့ဖြေရပါလိမ့်မယ် product manager ဖြစ်ဖို့ MBA ဘွဲ့ကမရှိမဖြစ်လို့ရာမျိုးမဟုတ်ပါဘူး IT background ကမဟုတ် MBA ဘွဲ့ရမဟုတ်တဲ့ product manager တွေကဒီမေးခွန်းအတွက်တော့အကောင်းဆုံးတာရကတွေပဲဖြစ်ပါတယ်ဒုတိယမေးခွန်းဖြစ်တဲ့ MBA ရှိရင် product management career မှာအထောက်အကူဖြစ်စီမလားဆိုတာအတွက်တော့yes လို့ဖြေလိုပါတယ်အရင်ဆုံး MBA ဘွဲ့ကိုခြုံငုံရှင်းပြခြင်းပါတယ် MBA ဘွဲ့ကစီးပွားရေးလုပ်ငန်းတစ်ခုအတွက်လိုအပ်တဲ့ business နဲ့ management knowledge တွေ skills တွေကိုလေ့လာသင်ယူရတဲ့ master degree ပါ MBA မှာရရှိတဲ့ personal နဲ့ professional skills တွေကစီးပွားရေးလုပ်ငန်းနဲ့မကပဲ management career တက်လှမ်းဖို့ရမှာလဲအထောက်အကူပြုပါတယ်သာဆိုဘယ်အချက်တွေကြောင့်အထောက်အကူပြုတယ် yes လို့ဖြေရတာလဲဆိုတာကိုဆက်ပြောချင်ပါတယ်။နံပါတ်1 product manager က career အမျိုးမျိုးကလာကြပါတယ်။ software engineer, UI UX designer, QA engineer စတဲ့ technical background ကလည်းဖြစ်နိုင်သလို business analyst, business development စတဲ့ business background ကလည်းဖြစ်နိုင်ပါတယ်။နှစ်ခုလုံးမဟုတ်တာတွေလည်းရှိပါတယ်။product manager ကမိမိ product ရဲ့ market competitor စတဲ့ business နဲ့ပတ်သက်တဲ့အခြေအနေတွေကိုစောင့်ကြည့်ပြီး product ကို market လိုအပ်ချက်နဲ့ကိုက်ညီအောင်ချိန်ညှိရသူဖြစ်တာကြောင့် business background မရှိတဲ့သူအတွက်တော့ MBA မှာလေ့လာခဲ့တဲ့ knowledge တွေက product manager career အစမှာချက်ချက်မွေ့မွေ့ဖြစ်စေဖို့ကိုအထောက်အကူပေးပါလိမ့်မယ် customer development, market analysis, marketing strategy စတဲ့အပိုင်းတွေပါနံပါတ်2ကတော့ research skill ပါ product manager တယောက်အနေနဲ့ product development မှာအယုံဆိုင်နေလို့မရပါဘူး product နဲ့ပတ်သက်တဲ့ customer research market research တွေလုပ်ဖို့ hypothesis တွေထုတ်ပြီးအဖြေရှာဖို့အတွက်လည်း MBA program မှာလေ့လာသင်ယူခဲ့တဲ့ research skill ကအထောက်အကူပြုနိုင်ပါတယ်နံပါတ်3 startup တွေက product manager တွေအနေနဲ့ product နဲ့ပတ်သက်ရင်အလုံးစုံတာဝန်ယူရလေးရှိပြီးတခါတရံ financial ဘိုင်းဖြစ်တဲ့ balance sheet, cash flow, income statement စတာတွေပါနားလည်ဖို့လိုအပ်တတ်ပါတယ်။ startup တိုင်းလို့တော့မဆိုလိုပါဘူး။ဒီလိုအခြေအနေမှာ MBA က financial knowledge ကိုအခြေခံအဖြစ်အသုံးချနိုင်ပါလိမ့်မယ်။နံပါတ်4 product manager ရဲ့နေ့စဉ် task တွေကိုလုပ်ဆောင်ရမှာရှိဖို့လိုအပ်တဲ့ soft skill တွေဖြစ်တဲ့ leadership skill, management skill, organizing skill,entrepreneurship mindset စတာတွေကိုလည်း MBA မှာလေ့လာနိုင်မှာဖြစ်လို့မိမိ product team ကို lead လုပ်ဖို့ cross functional team တွေကို lead လုပ်ဖို့နဲ့ development team ရဲ့ product management အပိုင်းကိုပါအထောက်အကူပေးနိုင်ပါတယ်။နံပါတ်5နောက်ဆုံးအချက်အနေနဲ့အလုပ်အသစ်အတွက် impression အပိုင်းမှာ product manager အလုပ်က business side နဲ့ပါထိတွေ့ရတဲ့အလုပ်ဖြစ်တာကြောင့် MBA ရှိခြင်းကproduct manager အလုပ်လျှောက်တဲ့အချိန် interview ဖြေတဲ့အချိန်တွေမှာပါ plus value ဖြစ်စေပါလိမ့်မယ်။
product ရဲ့ business အမြင် market အခြေအနေစတာတွေကို ပုံမှန် နားလည်ဆွေးနွေးနိုင်တာကြောင့်ပါဒီအချက်တွေက MBA ဘွဲ့ရခဲ့သူဖြစ်ရင် product manager တယောက်အတွက် အထောက်အကူဖြစ်စေနိုင်တဲ့အချက်တွေပါ MBA ကရတဲ့ knowledge တွေက ကိုယ့်စီမှာရှိထားတဲ့အတွက် မိမိအချိန်နဲ့လေ့လာမှုတွေကို product ရဲ့တခြားလိုအပ်တဲ့အပိုင်းတွေမှာ ပုံမှန်အယုံစိုက်နိုင်တာပေါ့ product manager မှမဟုတ်ပဲ MBA တက်ရောက်ခြင်းကြောင့်မိမိရဲ့ career နဲ့ professional success အတွက်ရည်ပူရဘာတွေအကျိုးရှိစေနိုင်လဲဆိုတာကိုတော့နောက်ထပ်ဆောင်းပါးနဲ့ထပ်ပြီးတော့ဝေမျှပါမယ် အချုပ်အနေနဲ့ပြောရရင်ဘယ် career ဖြစ်ဖြစ် management level အတွက် MBA မှာလေ့လာခဲ့ရတဲ့ knowledge တွေကအထောက်အကူဖြစ်ပါတယ် product management ကလည်း product ကို market နဲ့ချိန်ညှိရတာမို့ MBA ရှိခြင်းကအကောင်းကျိုးတွေရှိပါတယ် သို့သော် မိမိ product နဲ့ပတ်သက်ပြီး business ဖက်တာမကာ technology ဖက် customer back တို့ကိုအကောင်းဆုံးနားလည်ဖို့ကအဓိကကြတာကြောင့် ဘွဲကိုပဲတော့အာရုံမစိုက်သင့်ပါဘူး လိုအပ်မဲ့ knowledge တွေကိုအဆက်မပြတ်လေ့လာသွားဖို့ကိုသာတိုက်တွန်းလိုပါတယ် business နဲ့ပတ်သက်ပြီး ပုံမှန်လေ့လာခြင်းနဲ့ လိုအပ်တဲ့ business term တွေသိခြင်းနဲ့ဆိုတာအတွက် MBA ဘွဲမဟုတ်လဲ အချိန်တူ business management diploma တွေကလုံလောက်တဲ့ knowledge တွေပေးနိုင်ပါလိမ့်မယ် မိမိအတွက်အလိုအဆုံးလို့ထင်တဲ့ diploma နှစ်ခုသုံးခုကိုရွေးချယ်သင်ယူရမျိုးပေါ့ product management နဲ့ပတ်သက်ပြီး product management course တွေတက်တာ blog တွေဖတ်တာကလည်း product manager အလုပ်ရဖို့နဲ့ အလုပ်မှာလက်တွေ့အသုံးချဖို့လိုအပ်တဲ့ knowledge တွေကိုထိထိရောက်ရောက်ပေးနိုင်ပါလိမ့်မယ် ProductBaze ရဲ့ product blog တွေကိုပုံမှန်ဖတ်ဖို့လဲတိုက်တွန်းလိုပြီး product management course အနေနဲ့ ProductBaze ကဖွင့်လှစ်ထားတဲ့ product management foundation online course ကိုလည်းတက်ရောက်နိုင်ပါတယ် နောက်ထပ်နားဆင်ခြင်းတဲ့အကြောင်းအရာတွေရှိရင်လည်း ProductBaze website နဲ့ Facebook page တို့မှာ request လုပ်နိုင်ပါတယ် ProductBaze မှာ product သမားအချင်းချင်း idea တွေ knowledge တွေနဲ့ experience တွေ share ဖို့နွေးနွေးထွေးထွေးဖိတ်ခေါ်ပါတယ် ProductBaze ရဲ့ audiobook ကိုနားဆင်ပေးတဲ့အတွက်ကျေးဇူးအထူးတင်ပါတယ်ရှင်